ဒါရှင်းရှင်းပြောရရင်ဒါကိုနာမည်ယူအသုံးခံလိုက်ရတာလေဟုတ်တယ်မလားအသုံးခံတကယ်လို့ဝတ်စုံကလှနေကိစ္စမရှိဘူးဟိုဝတ်စုံကအပြောခံရတဲ့ဝတ်စုံမျိုးဆိုရင်အခုတော့ပုံပြီးတောင်မှချိတ်ကြိုက်သေးတယ်ပေါ့နော်ဒီဇိုင်းနာကျော်စွာဒီဇိုင်းနာရန်ဝေးရဲ့ဖန်တီးမှုလေ့ရတယ်ဖြစ်ပါတယ်အခုအထင်ပြောရမယ်ဆိုရင်တော့ဒီ MC ဘက်ကလည်းအခုအမှားလို့မထင်ဘူး။ဘာကြောင့်လဲဆိုတော့ Razer ခဏအခုလုတ်ခဲ့ရပြီ။ဒါအခုအထင်ပြောရမယ်ဆိုတော့ဒါမော်ဒယ်ညီမလေးရဲ့လိုအပ်ချက်ဖြစ်မလို့ကတော့ထည့်တယ်။ပါမလေးကိုတကြရှာပြီးတော့ပြောလိုက်တယ်။ညီမလေးဒီဇိုင်းနာကိုတကြရှင်းပြတော့ဒီဇိုင်းနာချင်းဆိုကိုချင်းစားတယ်။အာနောက်ဆုံးကိုရဲ့ဘိုင်လေးကတက်ပြီးပြောတာရေးချင်တော့ဒါတိတ်ပြီးတော့အဆင်မပြေဘူးလေနော်။ကပွဲတွေဆိုတာကတော့ဘယ်လိုပြောရမလဲအခုတော့တောင်ဝင်ဒီဇိုင်နာရဲ့တောင်ဝင်ဆိုတော့ဒီဇိုင်နာကိုအဒီယန်ရဲ့သူကိုဒီအကောင်ဆုံးသူတို့နဲ့ညှိနှိုင်းပြီးဖန်တီးရမှာကိုတောင်ဝင်ပဲလေအဲဒါပေမဲ့ဒီဆိုရွေးချယ်ရအပေါ်မှာကျွန်တော်လည်းပဲအများကြီးလို့မပြောချင်ဘူးဘာကြောင့်လဲဆိုတော့ဝတ်စုံတစ်စုံဘယ်လိုဖန်တီးထားလဲဆိုတာကကျွန်တော်ကိုကိုယ်တိုင်အတီးဆုံးအဲသူတို့ကလည်းပဲသူတို့စင်မြင်စီကန်နဲ့သူတို့ဆွေးရွေးချယ်ထားတာဆိုတော့တစ်ခါလေကြာရင်တော့ဒီပြိသက်တီရဲ့အလိုမကျမှုနဲ့စီကောင်းရှိနိုင်တယ်ဒါဒီဇိုင်နာတွေတောင်မှအောက်တယ်မလားအဲဘယ်လိုဖန်တီးထားလဲဆိုရင်ဒါပြိသက်တီကသူတို့သိမသိဘူးလေရှင်းရှင်းပြောရရင်ဒီဇိုင်နာတွေဖန်တီးထားလဲဆိုတော့သူသိမသိဘူးသူတို့မြင်တာကကျတော့ဒီတီဖန်သားပြင်ပုံမှာခဏလေးပဲဒါလမ်းလျှောက်တဲ့ဟာလေးပေါ့ဖောက်မဲ့လို့ပဲသူတို့မြင်ရတာအခုတော့ကျွန်တော်အဲဝတ်စုံလေးချုပ်တော့မယ်ဆိုရင်ဘယ်လိုသမိုင်းကြောင်းနေလေးလာရတယ်ဟုတ်နော်ဘယ်လိုသမိုင်းကြောင်းဘရိုကရင်းနေထည့်ထားတယ်ဘာလို့ခြေခံလိုက်ဆိုအခုတော့ကိုယ်တိုင်အတီဆုံးအတခါလေးကျတော့အခုတော့ဒီ state ပေါ်မှာရှောက်သွားတဲ့အချိန်မှာလည်းပဲဒီနောက်ခံစာသားတွေအခုချက်တယ်ပေါ့နော်ဒီအချိန်တွေရပေါ့အဓိကအခုတော့အချိန်မလုံလောက်တဲ့အတွက်နောက်ခံစာသားတွေဖြတ်ထားတယ်လည်းပါတဲ့အတွက်အခုတော့ဖန်တီးထားတဲ့ဝတ်စုံတွေကရုံလုံးသိမကြွားပါဘူးပေါ့နော်အဲ့ဒါတွေလည်းရှိတော့လေဒါဒါကိုလည်းပဲတိုင်တွေကလက်ကြည့်ပြီးအမှတ်ပေးရတဲ့ပုံမှာလည်းမရှိတော့လေအခါကြအခုတော့လောက်တဲ့မြောက်ကိုမမြင်တာမျိုးလည်းဖြစ်တတ်တယ်ပေါ့အဲ့ဒါကြောင့်အခုတော့ရဲ့ဒီတောင်ဝင်းရကြတော့ကိုစီလာတဲ့ဝတ်စုံကိုကိုစီရထားပြီးတော့ဖန်တီးမယ်ဒါကဝတ်စုံဝေးရတဲ့ကလေးတွေကစမပါယုံချင်းမှုရှိရှိနဲ့အဖေမကောက်ကောက်လေးပေးလိုက်ပြီဆိုတော့အမေကတော့ကျင်းနေရတာပေါ့ဆူရွေးချက်တွေအပေါ်ဆိုတော့အမေကအများကြီးမပြောချင်ဘူးနော်ဟုတ်တယ်ဟုတ်တယ်ကျွန်တော်ဟုတ်တယ်ဟုတ်တယ်ကျွန်တော်ဟုတ်ဟုတ်ကဲ့အဲ့ဒါကတော့အခုအထင်ပြောရမယ်ဆိုရင်တော့ဒီ MC ဘက်ကလည်းအခုကအမားလို့မထင်ဘူးဘာကြောင့်လဲဆိုတော့ Razer ခဏအခုလုတ်ခဲ့ရပြီအပထမဦးဆုံးအခုဒီ Razer လုတ်တဲ့ရှေ့ရက်မှာလေ Razer တစ်ခါလုတ်ခဲ့တည်တယ်အကောက်အခါကပဲအဲ့တော့လည်းအကိုလို့ရှိတယ်ဒါပေမဲ့အဲ့ Razer မှာကျတော့ Full Razer မဟုတ်ဘူး Full Razer မဟုတ်တော့သာသားလေးပါရပါမပြောဘူးပေါ့နော်နောက်နေ့အခုတို့ဒီ Full Razer လုတ်တဲ့ချိန်ကျတော့သာသားလေးပါအကုန်လုံးကိုဒီနောက်ကနေပြီးတော့တကယ်ဒီ Final မှာအကိုလို့ရှောက်တဲ့လူမျိုးပြောရတာပေါ့အဲ့ဒီမှာကျတော့ Razer နဲ့မှာအကိုကမရှိလိုက်ဘူးမရှိလိုက်တော့အကိုကသာသားမားတာပမာဏလာဆိုအကိုမသိလိုက်ဘူးဒါအကူသာရှိခဲ့ရင်လည်းပဲစာသားမားနေတယ်ဒီဇိုင်နာမားနေဆိုအကူကတော့ပြောပြမှာပေါ့နော်တချို့ကြောင့်လည်းမသိဘူးလေအဲ့ဒါကြီးကဒါအကူအထင်ပြောရမယ်ဆိုတော့ဒါမော်ဒယ်ညီမလေးရဲ့လိုအပ်ချက်ဖြစ်မလို့ကတော့ထည့်တယ်ဘာဖြစ်လို့ဆိုတော့အကူကဖူးကဘရာဆယ်ကနှစ်ခါလောက်မှလေ့ကျင့်တယ်လို့နော်အကူကသိထားတာဆိုတော့ကွာဟုတ်တယ်ဟုတ်တယ်ညီမလေးအကူကအားနဲ့ချက်လို့ပြောအကူကအဲ့လိုပဲထည့်တယ်ပေါ့နော်ဘာပေါ်မှာအမြင့်အားဖြင့်ဒုတိယနေရာရထားသောအမြင့်ဆုံးဂုတ်ထိပ်ကစားနေတဘာဝဒေါက်တာရွှေကင်းများပိုင်ဆိုင်ထားပြီးစောင်းတွဲမှာလည်းတဘာဝအလျောက်ဖြစ်ပေါ်နေသောတိန်လောတိန်တိုင်းများဖြင့်နာမည်ကြီးနေသောနောင်ချိုတိန်ပင်လည်းဤအလှတရားများနှင့်ရှမ်းရိုးရာဝတ်ဆောင်တည်တဲ့ဒါအကူလို့ဆိုရင်လည်းပဲဒါရှင်းရှင်းပြောရရင်ဒါအကူနာမည်ယူအသုံးခံလိုက်ရတာလေဟုတ်တယ်မလားအသုံးခံတကယ်လို့ဝတ်ဆောင်ကလှနေကိစ္စမရှိဘူးဟိုဝတ်စုံကအပြောခံရတဲ့ဝတ်စုံမျိုးဆိုရင်အခုတော့ကပုံပြီးတောင်မှချိတ်ကြိုက်သေးတယ်ပေါ့နော်။အဲအိုက်တိုကဆိုရင်လေဒါအခုတော့ကဘတ်စတိတ်မှာရောက်နေတာ။ဒါအကောင်မလေးကသူက SEO performance ပြီးသွားတဲ့အချိန်မှာဆင်းလာတော့အခုကလေးလေးကိုအကောင်မလေးကိုရှာပြီးတော့ပုံတိချမှားလိုက်သေးတယ်။ညီမလေးဒီဇိုင်နာနာမည်ကဘာလို့လွဲရတာလဲ။အခုတော့ကျရှင်းရှင်းပြောရရင်ဟိုဘာမှမဖြစ်ပေမဲ့နော်နာမည်လေးလည်းဘယ်လိုတော့ဟိုပါသွားတာကဘာမှမဖြစ်ပေမဲ့အခုတော့မဟုတ်လည်းပွဲတွေကအများကြီးကိုယ်เนาะလုတ်ခဲ့ပြီးသားဒါပေမဲ့တစ်ဖက်ဒီဇိုင်နာကကျတော့ तू อ่ะအခုမှစပြီးတော့ဒါလုတ်တဲ့ဒီဇိုင်နာဖြစ်နေတယ် तू ကျတော့လည်းစိတ်မကောင်းဖြစ်မှာအဲ့တော့ဆိုရင်လေအကူကအခုဝတ်စုံမဟုတ်ဘဲနဲ့အခုနာမည်ကျင်ညာလိုက်ရတဲ့အချိန်မှာအခုဘတ်စတိတ်ကိုသွားပြီးတော့ကောင်မလေးကိုတကြရှာပြီးတော့ပြောလိုက်တယ်ညီမလေးဒီဇိုင်နာကိုတကြရှင်းပြတော့ဒီဇိုင်နာချင်းဆိုကိုချင်းစားတယ်เนาะဒါကြီးက
အခုနံပါတ်ကြီးကိုခေါ်လိုက်ကြပြီတော့အခုတော့ဘာမှမဖြစ်ဘူးဒါပေမဲ့အဲ့တစ်ဖက်ဒီဇိုင်နာကသူစိတ်မကောင်းဖြစ်တော့ဘာလို့လဲတခြားရှင်းပြလိုက်လို့ဆိုတော့ဘောအဲ့လိုမျိုးသူ့ကိုမှားတယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့တချို့တွေကကြတော့ comment တွေပေးထားတာကနည်းနည်းလေးပေါ့နော်ဈိုင်းဆိုင်တဲ့ comment တွေလည်းရှိတယ်အခုလို့ဆိုရင်ကွာဒါဒီပွဲတွေမှာအများကြီးပဲအခုလို့ချုပ်ခဲ့ရတယ်ဟုတ်တယ်မလားဒါရက်မတော်တဆဖြစ်သွားတဲ့အရာကြီးအကြောင်းမလို့အခုလို့ဆိုလည်းပဲပြောခိုင်းရှိတယ်ဒါမဖြစ်သေးဘူးပေါ့နော်အခုဆိုရင်ဒီဒီဇိုင်းနာညီမလေးရဲ့ messenger မှာလည်းသွားပြောတယ်အာနောက်ဆုံးကိုရဲ့ဘိုင်လေးကတက်ပြီးပြောတာကြီးကျတော့ဒါတိတ်ပြီးတော့အဆင်မပြေဘူးလေနော် MC ညီမလေးရဲ့ပြန်ပြီးရှင်းပြပေးရပုံပါလေပဲတကယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဒီကျွန်တော်ဒီ Miss Universe เนาะ Miss Universe ကိုပြန်ဝင်လာပတ်သက်ပြီးတော့ပေါ့နော်ဒါကျွန်တော်တို့လည်းဒါ MU နဲ့အမြဲတမ်းအလုပ်လုပ်နေတဲ့လူပဲကျွန်တော်တံပိုးထားတယ်ဒီပွဲတွေကိုတံပိုးစီစားတယ်ဒါပေမဲ့ဒီတစ်နှစ်ကြာတော့လေဒါလည်းမတိုင်တော့မယ်ကိုလူချင်းပဲကိုပြောစားစီတော့ပြောရမှာပဲချီတူးစားစီတော့ချီတူးရမှာပေါ့နော်အခုဒီနှစ်ကဘာဖြစ်သွားလဲဆိုတော့ဒီထားလိုက်ကိုဖန်တီတော့ဝတ်စုံတင်ဖယ်လိုက်ထားလိုက်ဒါ okay တယ်ဘာမှမဖြစ်ဘူးတကယ်ကဘာဖြစ်လဲဆိုတော့ top 5ဒီမှာဒီယူရတဲ့ခါကျတော့တကယ်ပါသင်းတဲ့ဝတ်စုံတွေအများကြီးရှိတယ်ပေါ့နော်တကယ် create လုပ်ထားပြီးတော့တကယ်စူးစားပန်းကလုံးမမှုတွေ budget တွေအကုန်ခံပြီးတော့ဖန်တီတာဝတ်စုံတွေအများကြီးကြံခဲ့တယ်ကြံခဲ့တဲ့ကျတော့ top 5မပါလို့ပြောတာလားဆိုတော့မဟုတ်ဘူးနော်ကိုဝတ်စုံတက်ပြောတာမဟုတ်ဘူးတကယ်ဖန်တီနေတဲ့ခလေးအရောက်စီတိုင်းရဲ့ဖန်တီမှုတွေအားတက်လာအောင်ကျွန်တော်အဲ့ဒါဖြစ်စေချင်တယ်တကယ်သူတို့သတ်မှတ်ထားတဲ့ traditional ပဲဆိုလို့ရှိရင်တိုင်းနဲ့ပဲဒီတီကသူတို့ရိုးရဝတ်စုံတွေပဲလက်ပြန်ကြလေဒါကြောင့်ပြောကြတာအဲ့ဒါလိုမျိုးဖြစ်စေချင်တယ်တကယ်က create လုပ်ထားတော့ဖန်တီထားပြီးတော့ရေကနေဟာကနေဖြစ်အောင်လုပ်ထားတဲ့ဝတ်စုံတွေကကြံခဲ့တဲ့ဆိုတော့ဟိုထားလိုက်ပွဲစီစဉ်သူလည်းပြင်မပြောဘူးဖြစ်လာတဲ့အကြောင်းရလည်းပြင်မပြောဘူးဘာဖြစ်လို့ဆိုတော့ဖန်တီထားတဲ့ designer တွေကလည်းလည်းခန့်စားပြီးတော့ဖြစ်တာကိုကိုနိုင်တဲ့ designer ဖြစ်တယ် city writer လည်းဖြစ်တယ်ဒီအမြင်နဲ့လည်းအလုပ်လုပ်နေတာပဲဒါပေမဲ့ရတယ် it's okay ဘလို့အဆင်ပြေလဲဆိုလို့ရှိရင်ဒီကလေးတွေဖန်တီထားတဲ့အများကြီးတချို့တွေဆိုရင်တကယ်လက်တော်တယ်တကယ်လက်ဖန်တီကြတယ်ကျွန်တော်ကစူရတယ်များတယ်ဆိုရင်ဒါလေး top 5ရတဲ့မှာဒါလေးလေးပါသွားတယ်ပါသွားတယ်ဆိုရင်ကုစုစားတို့ဆိုလည်းခုနှစ်စုံလောက်ဖန်တီထားတာညနာတစုံမပါအောင်เนาะဒါသူကောင်းတယ်သူအရှိမမကောင်းတယ်ကောင်းမကောင်းတော့ပြောတော့ကိုချင်းချင်းပဲဒီဇိုင်းလာချင်းချင်းပဲတော်ရင်တော်တယ်မတော်ရင်တော်ဘူးကောင်းရင်ကောင်းတယ်မကောင်းဘူးဒါပေမဲ့အဲ့ဒီသူဝတ်စုံဆိုအနည်းဆုံးနှစ်စုံသုံးစုံလောက်က top 5တော့မပါနဲ့အကြောင်းရရှိတာပေါ့เนาะဒါတွေမပါလာခဲ့ဘူးမပါလာခဲ့တဲ့မှာဖြစ်တဲ့ကခံစားပြီးအောင်မရမှာလေကျွန်တော်ကိုယ်တိုင်လည်းစူရချေရဖွဲ့ရလည်းမဟုတ်ဘူးပြီးနောက်ခါကျတော့ကိုကိုနိုင်ကလည်းဘာမှစုံပြတ်လို့မရအောင်ဒါပေမဲ့ဟိုကိုဝတ်စုံမပါလို့ပြောတာဆိုမဟုတ်ဘူးကိုဝတ်စုံကနှစ်ကွာနေကိုဝတ်စုံနှစ်ကွာလည်းကွာမပြောလင်းကျွန်တော်ဖန်တီဖို့အတွက်ပဲချစ်လာတာဒီစုကြတော့ဒါအတိုင်းသားတခုတော့လူတိုင်းကလိုချင်ကြတာပဲလေဒါပေမဲ့ပေါ်ချောင်းကောင်းတော့မလိုချင်ဒါအမှန်တမ်းပြောပြတာကိုကိုယ်တိုင်အားမဆိုင်တာပဲနဲ့တော့မလိုချင်ဘူးအဲ့လိုလေဒါကြောင့်တစကယ်အားဆိုင်တာတဲ့လူတွေကိုလိုချင်တယ်လိုချင်တယ်ဖြစ်စေချင်တယ်အဲ့ဒါကြောင့်ပါဖြစ်ဆိုနည်းနည်း feeling လေးစိတ်မကောင်းကြုံပဲဖြစ်တာကျွန်တော်ကတော့ဘာမှမဖြစ်ပါဘူးအဖြစ်ပါတယ်ဟုတ်ဓမတ်စင်ကမှကျတော့ကျွန်တော် season 1တော့ကကျွန်တော်တို့ကဓမတ်စင်ကရဲ့ပြိတ္တာပေါ့နော်အဲ season 2လည်းရောက်တော့ကျွန်တော်ဒီ season လက်ရဲ့ဒီပေါ်ဆောင်မှုလေးကိုကျွန်တော်ကျူးလိုက်တော့နော်ဓမတ်စင်က season 2မှာအဲ game over ဆိုပြီးလေးရဲ့ပြီးသွားရင်ကျွန်တော်တို့သူကပြောင်းမှုနေတဲ့ဆုံးခဏချောင်းလိုက်ခင်ဗျာကျွန်တော်တို့ season 1က2ရောပတ်ခဲ့တာပေါ့နော် season 1တော့ကတော့ဖျက်သီးဝတ်စုံလေးကိုခဏချလုပ်ထားပါခင်ဗျာဒီ season 2မှာကျတော့အယုတ်တဲ့ဝတ်စုံလေးကိုခဏချလုပ်ထားတာပါခင်ဗျာအဲ game over ဆောင်ကတော့ဘာဖြစ်လဲဆိုတော့ကျွန်တော်တို့အဓိကကလေဒီ procedure တောက်လို့ပြရတယ်ပြီးတော့သူကဘာလုပ်လဲဆိုတော့သူတို့ရဲ့ဝတ်စုံလေးတွေကိုအဓိကကသူတို့လိုချင်တဲ့အပိုင်းပေါ့နော်ဒီပေါ်ပါမယ်လွတ်လပ်ရမယ်ဒီလှုပ်ရှားမှုအကောင်းရမယ်ပြီးတော့ချစ်စရာလေးဖြစ်တဲ့အဲ့ဒီတင်းလေးလိုချင်တာပေါ့နော်အဲ့ဒီချိန်မှာသူတို့လိုချင်တဲ့ပုံစံလေးဖြစ်သွားတာပေါ့ဒီကကေမိုးဝတ်စုံလေးဖျက်သီးဝတ်စုံလေးကချစ်စရာလေးကောင်းနေတယ်သူတို့လှုပ်ရှားမှုလည်းအကောင်းတယ်ပြီးနေကြတာသူကိုယ်တိုင်ကလည်းဝေးရတာသူဖျက်သီးဝတ်စုံလေးကသူ့ကိုယ်သူအားရချင်တယ်မှုဖြစ်တာပေါ့နော်အဲ့ဒါလေးတော့ PT ဖြစ်ခဲ့ပါလားခင်ဗျာဒါကကျတော့ကျွန်တော် costume ပဲဖြစ်သွားတာပေါ့နော် costume ပဲဆိုတော့ကျွန်တော်အပြင်ပါမြင်နေရတဲ့ပုံစံမျိုးတော့ဒီလိုပေါ့ကိုယ့်ရဲ့ creation တွေထည့်လို့ရတယ်ပြီးသွားရင်သူတို့ချပေးထားတဲ့ဒီအလိုချင်တဲ့ပုံစံကိုလိုက်ပြီးတော့ကိုယ့် creation ကိုဘယ်လိုထည့်မလဲဆိုတော့ကျွန်တော်အသေးစိတ်စဉ်းစားရတယ်ပေါ့နော်ဝတ်စုံတစ်စုံကြည့်လို့မှကျွန်တော်စဉ်းစားတဲ့ idea တွေလည်းမကြည့်ပါဘူးဒါတွေကတော့ကျွန်တော်တို့ team ဖန်ဆင်းပြီးမှဆိုတော့အသေးစိတ်မြင်ပါတော့နော်ကျွန်တော်ဒီဝတ်စုံပိုင်းကကြတော့ကျွန်တော်တို့အယုတ်တဲ့ဝတ်စုံပေါ့နော်အယုတ်တဲ့ဝတ်စုံဆိုလို့ရှိရင်ဒီ Miss Grand ကော Miss Diva မှာအန်စီနီနဲ့ချုပ်ကြတယ်ချုပ်ကြတဲ့ကြတော့ကျွန်တော်ဒီရဲဆော့မှာလည်း Missing 5မြန်မာမှာလည်းပါလာတယ်ဒါပေမဲ့ပါလာတယ်ဆိုသူကအရင်ဆုံးက9လလောက်ရှိတယ်သူကအရင်ဖန်တီထားခဲ့တာဒါပေမဲ့အဓိကဘာကွာခြားလဲဆိုတော့ဒီဝတ်စုံတွေဒီအလှပြဖို့ဒီပိုင်းရလို့မဟုတ်ဘူးကျွန်တော်ကအဓိက Dancing လောက်ရတာကားတဲ့ပိုင်းဒီ Performance ပိုင်းတွေအများကြီးပါလာတော့ကြတော့ကျွန်တော်တို့ကအချို့အရာတွေကြတော့ရှင်လှုပ်ရှားမှုအကောင်းအောင်ဖန်တီရတယ်ထဲရတဲ့ပိုင်းတွေကလှုပ်ချင်တိုင်းလည်းလှုပ်လို့မရဘူးဒီဝတ်တဲ့အမှုပညာရှင်တွေရဲ့လှုပ်ဆောင်မှုအကောင်းဆုံးဖြစ်အောင်လို့ကျွန်တော်ဖန်တီပေးရတယ်အဲ့ဒါကြောင့်မလို့ကွာခြားမှုတွေရှိတယ်အားနဲ့ကြအားသာချက်တွေရှိတယ်ဒါပေမဲ့ကျွန်တော်အကောင်းဆုံးတွေဖန်တီကြရပါတယ်ခင်ဗျာဒီကြောင့်ဝတ်စုံလို့ဆိုမှတ်မှတ်ရမယ်နော်အခု MUI ရဲ့ NC လာပြီးတော့လေဒီနေ့ချိန်မှာတစ်ခါလည်းပြီးပါပြီအဲ့ဒါလေးကတကယ်တော့ဝတ်စုံရလည်းမပြီးသေးတာလည်းပါတယ်အခုဆိုရင်အခုတော့ကဒီအဲ့ပြိုင်ပွဲလေးရပေါ့အခုအဲဆက်မတော့ပြိုင်ရတယ်တိုင်နေပြီဆိုအခုအခုတော့ The Best Series ကိုဆိုတော့တော့ဖိုးပါတယ်ပေါ့ခုအကောင်းဆုံးဝတ်စုံလေးစုံပါအဲ့ဒီကြောင့်ဝတ်စုံလေးစင်မွန်းနဲ့မင်းနဲ့လည်းပါသွားပြီအခုခုနှစ်ရက်လေးကြာပြီဆိုရင် Fighter Series အတွက်ဘယ်လိုစုလေးထက်ရအောင်လဲဆိုတော့ကျွန်တော်ဒီဇက်ကွားမှာပေါ့နော်
ဟုတ်တယ်ဟုတ်တယ်ဒါပေမဲ့ဘယ်လိုပြောရမလဲအခုတော့ကျွန်တော်အဲ့ဒီ feedback တွေကိုအစားလေကြိုတွေးထားပြီးသားဆိုတော့အခုတော့ဘာမှမကန်လာရအောင်ဘာကြောင့်လဲဆိုတော့အဲ့တော့ဝစ်ဆော်နဲ့မပြီးသေးဘူးလေနော်ပြီးရတာပဲဆိုတော့အဲ့ကြောင့်မို့အဲ့ဒါတော့ဘာမှခက်စားမှုမရှိပါဘူးဒါပရိသတ်ကကျတော့သူတို့လိုချင်တဲ့ပုံစံမျိုးမရခဲ့ဘူးဆိုအားမလိုအောင်မရအဲ့ကျဖြစ်စေချင်တာကိုသူတို့ကတော့စေချင်တယ်ပြောတာပါနော်ဟုတ်ကဲ့ဒါကကျွန်တော်တို့ကလေဟိုပြောတာကသူတို့တာဝန်ပေါ့နော်ဟိုနားထောင်တာနားမထောင်တာကိုယ်ပိုင်ဖြစ်သွားပြီကိုကဒါတစွတ်ချိုးတစောက်ကန်လောက်တာလည်းမဟုတ်ဘူးကိုယ်တိုင်ကဖန်တီးမှုပိုင်နဲ့ပတ်သက်လာရင်ဘတ်ဂျက်အဓိကစဉ်းစားရတယ်ကျွန်တော်တို့ကဖန်တီးမှုပိုင်စဉ်းစားရတယ်ကိုကဒီပညာပိုင်နဲ့အများကြီးစဉ်းစားရတယ်ကျွန်တော်တို့ဒီမြန်မာနိုင်ငံကဒီဒီဇိုင်နာတွေကြတော့ရှိတဲ့အတိုင်းတားလေးနဲ့ကျွန်တော်အကောင်းဆုံးကိုဖြစ်မြင့်ပြီးတော့လုပ်ကြတယ်အဲ့ခါကျတော့လိုအပ်ချက်တွေရှိမယ်အားနည်းချက်အားသာချက်တွေရှိမယ်ဒါပေမဲ့ကျွန်တော်တို့အလုပ်တစ်ခုလုပ်သူချင်းဒီကော့ကျူနယ်နဲ့ပတ်သက်လို့ရှင်ကိုစားပြီးကြတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့တမိုင်းကြောင်းတွေလေးလာတဲ့ဒီအနောက်ပိုင်းအကြောင်းအရာပိုင်းများစွာကိုလေးလာကျွန်တော်တို့ဖန်တီးရဖြစ်တဲ့အတွက်ကြောင့်မို့လို့သူတို့ဝေဖန်သူပြောတဲ့စကားထောက်ကျွန်တော်ကြိုတွေးပြီးတော့ဖန်တီးထားတယ်ကြိုတွေးပြီးတော့ပြင်ဆင်ထားတဲ့အတွက်ကြောင့်မို့လို့အဲ့ okay နေလားအစ်စီပဲဒါပဲပြော